အထွေထွေရွေးကောက်ပွဲမတိုင်မီအချို့ရွေးကောက်ပွဲမှာဒမရာမော်ရီစီယိုမက်ခရီရှုံးနိမ့်ခဲ့ပြီးတဲ့နောက်ဖြစ်ပေါ်ခဲ့တဲ့သတင်းတစ်ပတ်စာစီဝါယီကတောင်းကနေဖြစ်ခဲ့မှုကြောင့်အာဂျင်တီးနားစီဝါယီဝင်ကြီးနီကိုလပ်စ်ဒူဂျော့ဗနာဟာအောက်ဂုတ်လ18ရက်နေ့ကယာရူဂါနဲ့နှုတ်ထွက်သွားခဲ့ပါရယ်။သူ့နေရာကိုတော့ဂျိုနိုအဲရစ်စ်ပြင်းနဲ့စီဝါယီဝင်ကြီးဟာနန်လာကန်းစာနဲ့အစားထိုးမယ်လို့အာဂျင်တီးနားမီဒီယာကဖော်ပြခဲ့ပါရယ်။ ဖက်နဲ့ S&P ရောကအာဂျင်တီးနားနိုင်ငံရဲ့ကာလရှီချင်းငွေပြလဲပေးဆက်မှုအဆင့်သတ်မှတ်ချက်ကိုဖျက်တော့ပြစ်ခဲ့တာကြောင့်တရင်ဘတ်ကုံမှာပြီးစုံငွေတန်မိုးဟာဒေါ်လာနဲ့ရှင်မှာကတန်မိုး20ရာခိုင်နှုန်းကျဆင်းသွားခဲ့ပြီးမသိကြမှုနဲ့ချင်းငွေပြန်မဆက်နိုင်တဲ့အဏီရဲတို့ကိုမြင့်တက်လာစေခဲ့တယ်လို့ဆိုပါတယ်။လက်ရှိအချိန်အထိအစိုးရကစားကွင်းမှာအစိုးရရဲ့စီမံခန့်ခွဲမှုဟာထူးခြားတဲ့ပြောင်းလဲမှုအသိလိုအပ်နေတယ်လို့ဒူဂျော့ပနာကပြောကြားခဲ့ပါတယ်။ အ um, ောက်ကလ70နှစ်ကအကျိုးရရောက်ပွဲမှာလက်ရှိသမရမက်ခရီဟာဗဟိုလက်ဝဲပါတီပါရိုနီရဲ့ကိုယ်စားလှယ်လောင်းအေဗာတိုဖာနန်ဒက်စ်ကိုရှုံးနိမ့်ခဲ့ပြီးတဲ့နောက်သမရအဖြစ်ပြောင်းလဲရွေးခန့်မှုသူ့ရဲ့ဂျူဘတ်မှုကြီးကြီးမားမားထိုးနှက်ခံခဲ့ရပြီးနောက်ဖြစ်ပေါ်လာခဲ့တဲ့နိုင်ငံရဲ့စည်းဝိုင်းအကြတ်တဲအတွင်းစည်းဝိုင်းဝင်ကြီးနှုတ်ထွက်ခဲ့တာဖြစ်ပါရယ် အာဂျင်တီးနာဟာနေတေလိုမှာစီပိုင်းကြဆဲမှုနဲ့ကြုံတွေ့နေရတာဖြစ်ပြီးအခုနှစ်ပထမ၆လအတွင်းငွေဖောင်းပွားမှု20%ရာခိုင်နှုန်းရှိနေခဲ့ပါဗျ။ဒီလိုအနေအထားမှာစီပိုင်းဝင်ကြီးတဲ့ဟာဈေးွက်တည်ငြိမ်အောင်ခက်ခက်ခဲခဲကြိုးမနေရမှာဖြစ်တယ်လို့ဆိုပါရယ်။အာဂျင်တီးနာပြည်သူ32%ရာခိုင်နှုန်းဟာစီးရဲမွဲတေမှုမြင့်တက်အောင်မှာနေထိုင်ကြပြီးနိုင်ငံရဲ့နေ့စဉ်ငွေဖောင်းပွားမှုဟာ50%ရာခိုင်နှုန်းကျော်ရှိရယ်လို့ဆိုပါရယ်။